အခုကျွန်တော်တို့စစ်ကောင်စီကရွေးကောက်ပွဲတွေလုပ်ဖို့ဆိုပြီးတော့တို့ဟိုပြင်ဆင်နေတာတော်တော်ကြီးတို့ဟိုအားကျုံးမှန်တက်လုပ်နေတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီအနေနဲ့ဟိုအဲ့ဒီရွေးကောက်ပွဲမှာဝင်ရောက်ပြီးတော့ရှင်ပြိုင်မှုရှိလားခင်ဗျာဟိုကျွန်တော်တို့ပါတီကခရစ်နွေဦးတော်လိုင်းရေးစကြရပေါ့တို့အာနာသိန်းတာစကြရအာနာသိန်းတဲ့ကိစ္စကတရားမဝင်ဘူးဒါကြောင့်ဒီအာနာသိန်းတဲ့အုပ်စုကအာနာသိန်းအုပ်စုပဲဖြစ်တယ်ဒါတစ်တစ်ချက်ပါနှစ်တစ်ချက်ကအာနာသိန်းစစ်အုပ်စုကခန့်အပ်တဲ့ရွေးကောက်ပွဲကော်မရှင်ဆိုတာလည်းတရားမဝင်ဘူးဒါကြောင့်မလို့ဒီအာနာသိန်းစစ်အုပ်စုနဲ့တော်လကောင်အာနာသိန်းစစ်အုပ်စုကခန့်အပ်ထားတဲ့ရွေးကောက်ပွဲကော်မရှင်နဲ့တော်လကောင်ဆက်ဆက်ပြီးတော့ကျွန်တော်တို့အလုံးမလုံးဘူးဆိုတာကျွန်တော်တို့တရားဝင်ညင်ညာထားပါတယ်အခုလည်းပဲကျွန်တော်တို့ရပ်တည်နေရတာကဟိုမြေရောက်တရံနဲ့ယက်တီနေရလို့ဖြစ်တယ်မြေရောက်တရံနဲ့ယက်တီနေရလို့ဖြစ်တယ်ကျွန်တော်တို့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့တော့ကျွန်တော်တို့လုံးလုံးအသိမှမပြုပါဘူးလုံးလုံးအသိမှမပြုပါဘူးဒီရွေးကောက်ပွဲဟိုဖြစ်မလာဘူးကိစ္စကိုလည်းကျွန်တော်တို့တတ်နိုင်သမျှဟိုစ조사သွားမယ်လို့အဲကျွန်တော်တို့အင်အားစုတည်တည်နဲ့ပူးပေါင်းပြီးတော့တတ်နိုင်သမျှ조사သွားမယ်လို့အဲကျွန်တော်တို့အဲ့လိုပိုင်းဖြတ်ထားပါလို့ကြောင်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်သဘောထားနှစ်ရက်ကိုဟိုကျွန်တော်တို့ကြားပါတယ်တခုကတော့ဟိုဒီရွေးကောက်ပွဲတွေဆိုတာကဒီဒီမိုကရေစီဖြစ်စဉ်ဖြစ်တဲ့အတွက်ကြောင့်အဲဒါကြောင့်မလို့ရွေးကောက်ပွဲမှာပါဝင်သင့်တယ်ဆိုပြီးတော့ပြောတဲ့အယူဆတစ်မျိုးတွေ့ရပါတယ်နောက်ယူဆတစ်မျိုးကကြတော့ဒီအခုစစ်ကောင်စီလုပ်တဲ့ရွေးကောက်ပွဲမှာဝင်ရောက်လို့ရှိရင်ဒါစစ်ကောင်စီနဲ့ပူးပေါင်းတာဖြစ်တဲ့အတွက်ရွေးကောက်ပွဲဝင်ရင်တစ်စပေါက်ဆိုပြီးကြတော့ပြောတာမျိုးလဲဟိုကျွန်တော်တို့ကြားရပါတယ်ဒီတော့ဟိုရွေးကောက်ပွဲဝင်တဲ့ပါတီတွေအပေါ်မှာဥအောင်မိုးစော်တို့အနေနဲ့ကဘယ်လိုသဘောထားလဲခင်ဗျ။ဟိုတစ်တစ်ချက်ကျွန်တော်ပြောချင်တာကဟိုရွေးကောက်ပွဲကတက်လာဟစ်တလာလည်းရွေးကောက်ပွဲနဲ့တက်လာပါဗျာ။เนาะကျွန်တော်တို့တမိုင်းမှာအထင်ရှားပါဘူး။ဆိုတော့အဲ့လိုရွေးကောက်ပွဲမျိုးကိုကျွန်တော်တို့ကဒီမိုကရေစီကိုပေါ်ဆောင်မဲ့ထရီရွေးကောက်ပွဲလို့ပြောလို့ရပါမှာเนาะ။ဒါကျွန်တော်အနေနဲ့ဒါမေခွန်းထုတ်ချင်တာပါဗျာ။ကျင်းသေးတာကဂနိစေအုပ်စုကဟိုတရားတရားမဝင်အာဏာထိန်းထားတယ်တနတ်နဲ့အာဏာဟိုကင်ဆယ်ထားတယ်ဆိုတာဟိုလူတိုင်းသိပါတယ်တကဘာလုံးလည်းသိတယ်ဒါတစ်တစ်ချက်ပါနှစ်တစ်ချက်ကဟိုကျွန်တော်တို့တိုင်းပြည်ထဲမှာကလေးသူငယ်တွေပါမချမ်းတတ်ဖြတ်နေတာလည်းပဲဟိုတကဘာလုံးအသိပဲဖြစ်တယ်နော်ဟိုတတ်ယုံဖြတ်အောင်နေမဟုတ်ဘူးရွာတွေမီးရှို့ရတယ်ရွာကျေးရွာပေါင်းຢာနဲ့ဟိုအထက်ဘက်မှာစကိုင်းမှာဆိုຢာနဲ့ချီ4-500ရှိနေရွာတွေကိုမီးရှို့တာစသဖြင့်ပါဒီလိုဟိုပုံကုံမျိုးတွေနဲ့ပူးပေါင်းပြီးတော့เนาะဒီမိုကရေစီကိုဖော်ဆောင်နေဆိုတော့ကိစ္စကဟိုတော်တော်လေးကိုအတိတ်ပဲမဲ့တဲ့ကိစ္စလို့ကျွန်တော်တို့အဲ့လိုရိုးရိုးလေးပဲကျွန်တော်မြင်ပါတယ်တိန့်နေတာကဒီစေအုပ်စုကနိုင်ငံရေးဖက်ပေါက်ဟိုသူတို့အတွက်နိုင်ငံရေးဆက်လုပ်ဖို့လေသူတို့မှအခြေအနေအရန်နည်းနေတယ်နောက်ခုနိုင်ငံတကာကရောဒေသအတွင်းမှာရောเนาะဟိုဘလို့မှသူတို့မျက်နှာမပြရတဲ့အခြေအနေမရှိဘူးအာဆီယံစည်းဝေးတွေတော့မှတရားဝင်တက်နိုင်တဲ့အခြေအနေမရှိဘူးဒီလိုအခြေအနေအောက်မှာဒီရွေးကောက်ပွဲဆိုတာကိုအကြောင်းပြပြီးတော့နိုင်ငံရေးဆင်မြင့်မို့သူတို့ပြန်တက်ဖို့စ조사တာဖြစ်တယ်လို့ကျွန်တော်တို့အဲ့လိုနားလည်တယ်နောက်ကလေးပါမကြံတက်တဲ့ဒီလိုစေအုပ်စုမျိုးကိုကျွန်တော်တို့ဒီလိုအခြေအနေမျိုးဒီလိုအခွင့်အရေးမျိုးကိုဘယ်နိုင်ငံကမှပေးမှာမဟုတ်ကျင်းတယ်ကျွန်တော်တို့လူထုကလည်းပဲဒီရွေးကောက်ပွဲကိုဘလို့မှစိတ်ဝင်စားနိုင်မှာနော်ဟုတ်အေးချမ်းချမ်းနေလို့တဲ့နိုင်ငံရေးနဲ့မပတ်သက်လို့တဲ့လူလူတော်မှဒီရွေးကောက်ပွဲကိုသွားမဲပေးဖို့ဆိုတော့တော်တော်အခက်အခဲရှိတယ်။သူတို့ကတော်တော်အခက်အခဲရှိတယ်။ဆိုတဲ့အခါကျတော့အကောင်းဆုံးဒီနေ့တိုင်းပြည်ရဲ့ထွက်ပေါက်ကရွေးကောက်ပွဲမဟုတ်ဘူး။ဟိုကြိုင်နဲ့ထဲမှာပဲဟိုဒီရွေးကောက်ပွဲကိုသူတို့လည်းလှုပ်လဲလှုပ်ခွဲမရှိဘူး။လှုပ်နိုင်တဲ့တရားဝင်မှုလည်းမရှိဘူးလို့အဲကျွန်တော်တို့အဲ့ဒီလိုပဲအရေးကိုသသာယုံပါတယ်။ကြိုင်နဲ့ထဲမှာနိုင်ငံရေးပါတီနဲ့ပတ်သက်လို့ကတော့ကနေ့ပြည်သူအများစုကြီးอ่ะဗျာကျွန်တော်ပြည်သူအကုန်လုံးလို့မပြောလို့ပါပြည်သူအများစုကြီးကဒီစကားစကိုတော်တော်ကိုယုံရှာမုန်းတီးနေတာဖြစ်တယ်တော်တော်ကိုစန့်ကျင်တာဖြစ်တယ်အဲ့တန်ဒိတ်တန်အဲ့ဒီအခြေအနေကအခုနှစ်နှစ်ကျော်သွားပြီနှစ်နှစ်ပြည့်တော့တယ်လူတို့မှာအဲ့ဒီအခြေအနေကိုကနေ့အခြေအနေဒီကျွန်တော်ထင်ထင်ရှားရှားတွေ့နေရတော့ဒါကျွန်တော်ဟိုဘယ်လိုပြောမလဲရမ်းပြီးတော့ကိုပြစ်ချင်တဲ့စိတ်ဆန္ဒနဲ့ကျွန်တော်ပြောတာဟုတ်တမန်ပြည်သူအများစုကဒီလူတွေကိုလက်မကန်ဘူးဆိုတာကတော်တော်ကိုထင်ထင်ရှားရှားဖြစ်တယ်။ဒီရွေးကောက်ပွဲကိုစိတ်ဝင်စားမှလည်းမဟုတ်ဘူး။သို့တော်လည်းပဲသူတို့ကတဏှာရှိနေအောင်ကတဏှာထောက်ပြီးမဲပေးခိုင်းလို့ရှိရင်တော့ဟိုပြည်သူတို့ကမလွဲသာမချောင်သာပေးကောင်းပေးရမှာပဲ
Dame Dara to get you got where chinny, Mapinam. The guy name Maji, you are Lea Law, Micho Cantare. You got where the guy name I don't name Chinny, Nere, Eddie Lou, and Maguidaima, Neato Romyama, Eddie a diamond. No, not to a champion, my D diamond. Now General Kurinima, Beluma, Mayo, Lulu Yamayana. I do a key in the Miazuma, Beluma, Mayo, Lulu Miao. A Lubiolo Miana and a chain a pit there. ဒေသကနိုင်ငံရေးအဖွဲ့အစည်းတွေဒေသကလက်နက်ကိုင်အဖွဲ့အစည်းတွေကသူတို့ပြည်နယ်မှာရွေးကောက်ပွဲမလုပ်ဘူးသူပြောထားတာတွေရှိတယ်ဆိုတော့ကျင်းနေတာကဒါလုံးမယ်ဆိုလို့ရှိရင်သူတက်တာဟုတ်ပြီအများကြီးဖြစ်လာနိုင်အများကြီးဖြစ်လာနိုင်ကျွန်တော်ဘကိုးတိုင်းလို့ဒေသမျိုးမှာတော့မှာဘကိုးတိုင်းအရှေ့ချမ်းမှာလုံနိုင်မှုဆိုတာမလွယ်ဘူးမလွယ်ဘူးဘကိုးတိုင်းအရှေ့ချမ်းမှာလုံနိုင်မှုဆိုတာအတော
ော့အလက်နဲ့ကင်ဖွဲ့စည်းတွေကိုယ်ကရှိနေကြတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာဟိုစကားစကူ၌ကနေရာတိုင်းမှာ constituency လုံးနိုင်မှုသာအတော်ကက်တယ်ဟောသူလုံးမယ်ဆိုတော့လုံးလို့ရနိုင်တာပေါ့ဟိုမြို့တစ်မြို့မှာဟိုတရက်ကွက်နှစ်ရက်ကွက်ကိုမဟုတ်တော့မဲယုံစောက်ပြီးတော့သူတို့အကာအကွယ်နဲ့တော့လူတွေကိုတင်းသွားမဲထက်ခိုင်းလို့ရရင်ရမယ်အခုတော့မှခင်ဗျားဟိုဗာလဲ group သူမဲစင်းတွေလိုက်ကောက်တာလေမဲစင်းတွေလိုက်ကောက်တာတန်းတန်းနဲ့လိုက်ကောက်တာပဲအခုတော့မှအဲ့လိုမဲစင်းကောက်တဲ့လူတွေပြစ်တဲ့ခတ်တဲ့ကိစ္စတွေကဖြတ်ပမာတွေကဖြစ်လာဆိုတဲ့အခါကျတော့ဟိုဒါလုံးမယ်ဆိုရင်တိန်းတာတိုးထက်တောင်မှုတွေဖြစ်လိမ့်မယ်အဲ့ဒါကဟိုနာပါခဏစကားစရဲ့အကွက်လဲဖြစ်နိုင်နောက်ခုနဟိုဒီမိုစီလှုပ်ရှားမှုကိုအခုခုခံစစ်ကိုသွေးစာနေရလူတွေပါလို့လက်ညှိုးထိုးကျင်လို့လည်းဖြစ်ကောင်းဖြစ်မယ်အဲ့လိုအတွက်သူတမင်ကလုံကောင်းလည်းလုံနိုင်တယ်ဆိုတဲ့အခါကျတော့ကျွန်တော်အနေနဲ့ကတော့ရွေးကောက်ပွဲမဖြစ်စေခြင်းဘူးရွေးကောက်ပွဲမလုပ်စေခြင်းဘူးเนาะဟိုဟိုတိုင်းပြည်ရဲ့ပြဿနာကိုဒီလိုနီးနဲ့အဖြေဒီလိုနီးကတိုင်းပြည်ပြဿနာကိုဖြေရှာတာလည်းမဟုတ်သူတို့ထွက်ပေါက်တယ်သူတို့စ조사တာဖြစ်တယ်ဟောစစ်စစ်မှန်မှန်တိုင်းပြည်ပြဿနာကိုအဖြေရှာဖို့အတွက်조사တဲ့နယ်လို့အဲကျွန်တော်အဲ့လိုပဲပြောခြင်းနဲ့ဗျဟုတ်ကဲ့ကျွန်တော်ဟိုဒုတိယဆက်ပြီးတော့ကျတော့မေးထားတာလေးဖြေပေးပါဦးခင်ဗျာဟိုရွေးကောက်ပွဲဝင်တဲ့ပါတီတွေကိုတချို့ကဟိုတစ်စဖောက်ဆိုပြီးတော့စစ်ကောင်စီနဲ့ပေါင်းတယ်ဆိုပြီးတော့ပြောနေတာမျိုးလည်းရှိတယ်ဟိုဥအောင်မိုးစောတို့အနေနဲ့ရွေးကောက်ပွဲဝင်တဲ့ပါတီတွေဝင်မယ်ဆိုတဲ့ပါတီတွေအပေါ်မှာဘယ်လိုသဘောထားမလဲခင်ဗျာဟိုကျွန်တော်နားလည်မှုကတော့စကားစနဲ့ပူပေါင်းတာဖြစ်တယ်စကားစနဲ့ပူပေါင်းတာဖြစ်တယ်နိုင်ငံရေးပါတီဆိုတာတကယ်တမ်းပြောမှဆိုနိုင်ငံရေးပါတီတွေရဲ့အခြေခံရည်ရွယ်ချက်ကကိုယုံကြည်တဲ့ကိုလမ်းစဉ်လုပ်ငန်းစဉ်ကိုယုံကြည်တဲ့ပါတီပရိုဂရမ်နေနဲ့ကိုလူထုကိုကိုပြည်သူကိုအလုပ်ကျေးပြုဖို့ဖြစ်တယ်။တော့ပြည်သူသားတွင်အဓိကဖြစ်တယ်ပြည်သူသားတွင်အမိဖြစ်တယ်ဆိုတာကနိုင်ငံရေးပါတီတိုင်းရွေးကောက်ပွဲတိုင်းမှာကြွေးကြော်တာဖြစ်တယ်။ခဏပြည်သူအများစုကဘာလို့တောင်းဆိုနေသလဲ။အဲ့ဒါနိုင်ငံရေးပါတီတွေတည်ချာကြည့်ဖို့လိုရလို့ကျွန်တော်တို့ထင်တယ်။ပြည်သူအများစုရဲ့စံတန်းနဲ့စန့်ကျင်ပြီးလုပ်လို့ရှိရင်တော့အဲ့ဒါကဟိုပြည်သူကိုအလုပ်ကျေးပြုမဲ့နိုင်ငံရေးပါတီတွေရဖြစ်တော့အဲကျွန်တော်အနေနဲ့မရှုမြင်ပါဘူးအဲ့ဒါကပြည်သူကိုသစ္စာပေါက်တာဖြစ်တယ်လို့အဲကျွန်တော်တော့အဲ့လိုပဲရှုမြင်ပါတယ်နောက်တစ်ခုကစကားစားသူတကယ်ပဲလွတ်တွဲပြီးတော့အလုပ်လုပ်တဲ့အဖွဲ့အစည်းလားဟုတ်သလားမဟုတ်ဘူးလားဆိုတာဟိုနိုင်ငံရေးပါတီတွေသိပါတယ်ဟိုနိုင်ငံရေးပါတီတွေသိပါတယ်နိုင်ငံရေးသမားတွေသိပါတယ်ဟိုတကယ်ပဲအဲ့လိုလုပ်တဲ့ဆိုရင်တော့စကားစားနဲ့လွတ်တွဲတဲ့အစုအဖွဲ့စကားစားနဲ့လက်တွဲနိုင်ငံရေးပါတီဖြစ်သွားလိမ့်မယ်လို့အဲကျွန်တော်အနေနဲ့အဲ့ဒါလို့ပြောချင်ပါတယ်ဗျဟုတ်ကဲ့ဟိုနောက်အခုလောလောဆယ်ရက်တွေမှာကျွန်တော်တို့ဟိုဒီစစ်ကောင်စီဘက်ကစစ်ကောင်စီရဲ့ကော်မရှင်ဘက်ကဟိုလှုပ်ရှားမှုတွေထဲမှာဒီပါတီတွေပြန်ပြီးတော့ကျတော့မှတ်ပုံနဲ့ခိုင်းမယ်ဆိုတာမျိုးလို့နောက်ပြီးတော့ဟိုပါတီဝင်တသိန်းစီမဆိုတာမျိုးတွေကျွန်တော်တို့အတန်တွေထွက်နေပါတယ်ဆိုတော့အဲ့လိုမျိုးတွေပုံမှန်ရောဥက္ကမိုးကျော်အနေနဲ့ဘယ်လိုမြင်ပါလဲခင်ဗျာဟိုကျွန်တော်အနေနဲ့ကတော့ခဏစကားစရဲ့ကဲလှုပ်ရှားနေရလှုပ်ရှားမှုတွေစကားစပြောဆိုနေတဲ့ကိစ္စတွေကျွန်တော်ဟိုရိုးရိုးသားသားပဲကျွန်တော်ထက်မစဉ်းစားပါဘူးထက်မစဉ်းစားပါဘူးကျွန်တော်လှုပ်ချင်တဲ့ကိစ္စကပါလေကျွန်တော်ဖြစ်ချင်တဲ့ကိစ္စကပါလေအဲ့ဒါကိုပဲကျွန်တော်တက်တက်ကြည့်ပါခုနကျွန်တော်ပြောသွားတဲ့အခြေခံအောက်မှာဆိုလို့ရှိရင်ဒီရေကောက်ကွက်ကော်မရှင်ကလှုပ်နေတဲ့ကိစ္စတွေကဟိုတကယ်တမ်းကျတော့ဟိုတော်တော်ပြဿနာရှိရလို့ထင်တယ်အမှန်တကယ်ဒီကိစ္စကပါတီတွေကိုဖျက်ဖို့လုပ်တာဖြစ်ပါတီဝင်အားတသိန်းရှိရမယ်နောက်တစ်ခုကဟိုငွေကြီးဆိုလဲဘလောက်ပေါ့ဗျာတော်တော်များများမတတ်နိုင်လောက်တဲ့ဟိုတာမန်သူတွေနိုင်ငံရေးမလုပ်နိုင်အောင်တားတဲ့ပုံစံမျိုးဖြစ်နေတယ်
So the Pega level and a party to Dom Yamiaga. I don't look at a coma and a party to Dom Yamiaga. Okuna Lubo to get you to two or Logi Vision and a hater to Dom Yamiaga through Logi in a case out through Sepiro, Luluyan and a chain, a quena, Pilarabo. Who are Mozoruga? ဒီစကားစားလုပ်ပေမဲ့ယူကောက်ပွဲကိုယုံကြည်မရှိလို့စိတ်မဝင်စားဘူးပေါ့လေဒါပေမဲ့အဲ့ဒါလို့ဟိုယုံကြည်မရှိဘူးစိတ်မဝင်စားဘူးဆိုတော့အတွက်ဟိုသူတို့ဟိုလှုပ်ချင်တာတွေကိုနောက်ဆက်အဟံတာဟိုတိတ်မရှိပဲနဲ့သူတို့ရှော့ရှော့ရှူရှူဟိုလှုပ်သွားတာမျိုးဟိုအဲ့ဒါမျိုးများဟိုဖြစ်နေသလားသူတို့အတွက်ခွင့်ကောင်းများဖြစ်သွားသလားကျွန်တော်တို့ဟိုကျွန်တော်တို့အဲ့လိုနားမလဲပါဘူးကျွန်တော်
Tu lâu nay là yêu cầu cô đấy, cô đang nghe cho miếng miếng cả. Tí mà kêu lên mà không hú luôn cho nó ấy luôn về yêu này. Ấy ấy time mà kêu lên luôn cho nó yêu này. Nó đam mê cái khúc xí cả, tu cả tu miếng cô lâu đã cả, tu thắp bao cái sự này cả rồi. Tu tiêu ví dụ tâm ra này ngầu miếng lên ngầu miếng lên mà. India ở tu miếng lên ngầu miếng lên mà. Nào tu khu ở ASEAN này ngang đấy à, châu châu này ngang đấy, Uma Thái này ngang rồi này ngang luôn đó. Ấy luôn này ngang miếu đấy, tí mà kêu luôn. Cô đã dùng đi à, miêu lên không miêu lên này mà, ở đây miêu lên chứ, chỉ cần ao mà tôi đã dùng đi à, cô này ngay lâu lâu yam là rồi, chỉ cần này đi với bà quê lâu cô, tôi luôn biến sang nạp sẽ bảo đấy, lúc chân rồi lúc trên này, đa lao mà mình đi đến đi à về, mình đã bây giờ cá chấu tôi mà là biêu đấy, với bà quê lâu mà lúc biêu đấy, cô nấu trên này chả là hồ và tôi biến ra cái vấn gì à. Perolong mai balong mai, sama dia jauh lu piang biru pone. So perolong mai balong mai surari ka. Aku cendih dulu kau naik titi jaja masih deh. Atau dulu ada kebe di trouble ka terlalu yam lah, terlalu mai yau lah. Dulu kau naik macam ini deh. Atau dulu mana charge la ni leh mian isi. No charge la, upaya woi utayan ni, utayan ni solution. Ubalong mai nyalong mai. Aku nak dulu soya apa piang sen puasi mai. Lo sata pi dulu dene ni leh tuan ni. Dulu dene ni leh tuan ni leh. No who di juga buat kisah itu tu, cecah piam-piam melukain cini doang. Malah, mizan jilang, cembaga ni aku tua le lah, mana milih macam ni, mana milih macam ni. Turu mahu, no, nengai ya turu terbau gu, bayar bau gu tuan, turu dia tenor dong, piam le surau. Turu gu cehi, turu jual piam ni doang melu cina naal le. Turu le turu lampiam ni bung ya garu, juga buat turu logo luang. Surah aku fahamai dia ni aja, no sampi gua lu di le. No, elo. Tu juga kau lalu lalu sih, no macam ni saya orang macam orang ni macam cuaca di mana, macam bazar ni macam tu cerita macam ni macam ni. Untuk kau lalu ni, kisah wine biru, untuk kau ni yang di dia, di kisah wine biru, pioja suka aku lalu lalu macam ni orang ni. Macam orang time ni macam ni, untuk cerita aku ni, si kau macam ni ni, si nak ni macam ni ni, ni apa macam ni ni. So, elau, alam tadi si jauh boleh, macam orang di kah, tu tu ni yang apa dia, ye je tu le. Ayah cene itu, terus kau naik pabu atau tanah yang mudah lelu, jangan orang ayuh lor, naal lelu ya. Okay, kau mian. Nasib mereka lihat kuwa, oh, jangan orang kawan mah di juga buat juga, oh, di demokrasi seni mampir dah mac seni ku dah demokrasi proses tu bila, oh, ada lom yo, oh, lakukan saja. Tapi jangan orang di nyaman dengan mana, oh, juga buat. เราไล่ได้เราไล่ได้ยุคก่อนเว้ยเราปีเลยเข้ามาในไงยังเจ็ดได้ปีเลยตัวอะไรดิโมกราซีสิ่งนี้ยากตัวอะไรสุดละโอ้ไม่ใช่แบบเนี้ยปูปีเราเจ็ดได้ละเลยโอ้ปูปีเราสู้จนได้ข้ามยุคมาสุดละสิยุคก่อนเว้ยจะตัวเจ้าตัวอยู่เลยเขียนละเลยสุดละมิวส่วนยุคก่อนเว้ยเราไล่เราปีเลยมันตัวแบบเนี้ยปูดาวมาสู้ละเลยสุดละมิวประมาณปีมาเนี้ยนะอะไรสุดละมิวเช่นเลยสำหรับประมาณปีมายุคก่อนเว้ยละอะไรสุดละมิวโอ้ในไงยังเจ็ดได้ละเลยโอ้ไม่
ကျွန်တော်တို့ကာလတစ်ခုတစုံတရာဒီမိုကရေစီအချို့ဒီမိုကရေစီအခွင့်အရေးတချို့ကိုခံစားခဲ့ရတယ်အခုကျွန်တော်တို့ထားပါတော့ဟိုအရင်ပေါ့ဒီအာဏာသိမ်းမှုတွေမှာဖြစ်ခင်မှာယူကောက်ပွဲတစ်ခုဖြတ်တန်းခဲ့ရတယ်မြူသားတို့တွေအဖွဲ့ချုပ်ကနှစ်ခုဖြတ်တန်းခဲ့ရတယ်နှစ်ခုလုံးမှာမြူသားတို့အဖွဲ့ချုပ်ကဟိုအနိုင်ရခဲ့တယ်ဆိုဟို 2582
တကယ်အာနာအရင်မြစ်တရားစစ်တပ်လက်ထဲမှာပဲရှိတယ်စစ်တပ်လက်ထဲမှာပဲရှိခဲ့တယ်သို့တော်လည်းပြီးခဲ့တဲ့2020ရွေးကောက်ပွဲမှာအဲ့အခြေအနေကိုစစ်တပ်ကဟိုသူတို့ကတော့ဆွဲအုပ်စုကပေါ့လက်လွတ်ရမယ့်အခြေအနေဖြစ်လာလက်လွတ်ရမယ့်အခြေအနေဖြစ်လာတဲ့အခါကျအဲ့ဒါကိုခုအာနာသိင်းတဲ့ကိစ္စအဲ့ဒါကိုပြန်လူ့ကိုကြိုးစားလာပဲဖြစ်တယ်အဲ့ဒါကိုပြန်လူ့ကိုကြိုးစားပါဘူးဟိုကျင်
No, I you got where you had the most you got well who Piobu kept by, no? Who's a law who changed the Agar to get time you do not see that who Lenago Kaintara, Anna Kaintara, CY Anna Webster. Now who Lenane who taint Anna through Webster. Through a Elaga who led him through a now so you got where my show them through a long track of armor of my chain in Pedia Catal. Ella will be unruble, choose Arab at an on in it or not. No time yet, Piatana Garo. To get a say, Anna Sinia, Piatana Pied there. Say also, a Piatana Pied there. Who only went at the Ago say also at the Zulonga. A good chain in the Zulavashin. Detatapule and Milomia. Mia Mala Jalde and Milomia. Mala Wyantare to the Amyai. Music Didia. Kuchain to Wyantarum. Sure Kajaro, Tika Piatana, D. Sales who Piatana, D. Sales who were CYs I had choose you are. ဒီဆေးအုပ်စုရဲ့နိုင်ငံရေးဆိုင်ရာအကျိုးစီးပွားသူတို့အကျိုးစီးပွားကိုထိခိုက်တော့မှာဆိုတဲ့အခါကျတော့မခံမရနိုင်ဖြစ်တော့အခုပြန်လုပ်တာပဲဖြစ်တယ်လို့ကျွန်တော်အဲ့ဒီလိုနားလဲပါတယ်ဗျာ